ဒီနေ့ teacher ရှင်းပြပေးမယ့်အကြောင်းအရာကျတော့ multiplication and division of decimal number decimal number တွေကို multiplication မြောက်မယ် division စားမယ်အဲ့ဒါပေါ့နော်ဒါဆိုလို့ရှိရင်ပထမဆုံး teacher တို့လိုက်ကြည့်မယ့်ဟာကျတော့ဒီမှာ decimal ဆိုတာဘာလဲ decimal ဆိုတာကျတော့ point ဒသမကိုပြောတာပေါ့နော်ဒသမကိုဆိုလို့ရှိရင် teacher တို့ဘယ်လိုမြောက်မလဲဆိုတော့ဒီမှာဒီ1နောက်ကနေပြီးတော့00တွေနဲ့မြောက်တဲ့အချိန်မှာကျတော့teacher တို့ကချပြီးတော့မြောက်စရာမလိုဘူးပေါ့နော်ဒါဆိုဘယ်လိုမြောက်မှာလဲ teacher တို့ကြည့်မယ်ပထမဆုံး teacher တို့ကြည့်ရမှာဒီ1ရဲ့နောက်မှာဒီ0နှလုံးပါတယ်0နှလုံးပါတယ်0အရေအတွက်ကိုပထမဆုံးကြည့်မယ်ပြီးတော့ဒါ decimal ဟာဘယ်နေရာမှာရှိလဲ decimal ဆိုတာ point လေးပေါ့နော်သူရဲ့ဒသမအဲ့ point လေးဟာဘယ်နေရာမှာရှိမလဲဆိုတာကိုကြည့်မယ်ဒီဟာကျတော့တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဒါအပြည့်ကိန်းဆိုလို့ရှိရင် decimal ဟာဘယ်နေရာမှာရှိလဲဆိုတော့ဒီအပြည့်ကိန်းရဲ့နောက်ဆုံးမှာပဲရှိရပေါ့နော်ဒါဆိုရင် teacher ဒီနေရာလေးကို point လေး decimal point လေးထည့်လိုက်မယ်ဆိုတော့ဒီနေရာမှာအဓိကကြည့်ရမှာကဒီ1ရဲ့နောက်မှာရှိနေတဲ့0အရေအတွက်ကို teacher တို့ရေးတွက်ကြည့်မယ်ပေါ့နော်ဒါဆို0ဟာတစ်လုံးနှလုံး0နှလုံးဆိုတော့ဒီ decimal ကိုဘာလုပ်ပေးရမှာလဲရှေ့ကိုတိုးပေးရမှာလားနောက်ကိုဆုပ်ပေးရမှာလားစဉ်းစားမယ် multiplication မြောက်တယ်ဆိုတာတန်ဖိုးဟာသူ့ရဲ့တန်ဖိုးတဖြည်းဖြည်းနဲ့ increasement တွေတိုးလာမှာပေါ့နော်တိုးလာမှာဆိုတော့ teacher တို့ကရှေ့ကိုတိုးမယ်ဆိုလို့ရှိရင်သူ့ရဲ့တန်ဖိုးက decrease လျော့လာမယ်ဒါဆိုလို့ရှိရင် teacher တို့ကနောက်ကိုဆုပ်ပေးလိုက်မှာသူ့ရဲ့တန်ဖိုးကတဖြည်းဖြည်းနဲ့တိုးလာမှာအဲ့ဒါကြောင့် teacher တို့က0နှစ်နေရာဆိုလို့ရှိရင်သူ့ရဲ့ point ကိုနောက်ကို2နေရာဆုပ်ပေးမယ်ပေါ့နော်ဒါဆိုလို့ရှိရင် point ကဒီနေရာကိုရောက်သွားမယ်ဆိုတော့ဂျားထဲမှာ2နေရာကို teacher တို့ကဒီတိုင်းထားလို့မရဘူးဘာတွေ0တွေထည့်ပေးမယ်ဆိုတော့3649000ဆိုပြီးတော့ဖြစ်သွားတယ်ဒါဆိုရင်3649000ပေါ့နော်ဒါဆိုရင်သူ့ရဲ့နောက်က decimal ထည့်ခြင်းနဲ့ဆိုလို့ရှိရင် 0.0 ဒါကိုထည့်လည်းရတယ်မထည့်လည်းရတယ်ပေါ့နော်ဒါဆိုရင်နောက်တစ်ခါကျတော့ဒီနေရာမှာ teacher တို့မြောက်မယ်ဆိုလို့ရှိရင်သူ့ရဲ့ decimal ကိုရေစုံလိုက်ချမယ်သူ့ရဲ့ decimal ဟာဒီမှာ3ရဲ့နောက်မှာရှိတယ်ဒါဆိုလို့ရှိရင်ဒီ0ရေအတွက်1နောက်မှာရှိတဲ့0ရေအတွက် teacher ကရေးကြည့်မယ်ဆိုတော့1 2 3 3လုံးရှိတယ်3လုံးရှိတယ်ဆိုတော့ဒီ decimal ကို teacher က3နေရာနောက်ဆုပ်ပေးမယ်ဆိုတော့1 2 3ဆိုတော့ decimal ဟာဒီနေရာလေးကိုရောက်သွားမယ်ဆိုတော့လွယ်လွယ်လေးပဲเนาะ3649ဆိုပြီးတော့ဖြစ်သွားတယ်ဒါဆိုလို့ရှိရင်နောက်တစ်ခုကကျတော့ဒီမှာ0ဟာနှလုံး0နှလုံးဆိုလို့ရှိရင် decimal ကိုနောက်ကို2နေရာဆုပ်ပေးလိုက်မယ်เนาะ1 2ဆိုတော့ decimal ဒီနေရာလေးကိုရောက်သွားတော့သူလဲ3649မယ်ဒီနေရာဆိုလို့ရှိရင်0လေးလုံး1 2 3 4 0လေးလုံးဆိုတော့ teacher တို့က4နေရာနောက်ဆုပ်ပေးရပါဘောနော်1 2 3 4ဆိုတော့ဒီနေရာကိုရောက်သွားမယ်ဒါဆိုဂျားထဲမှာနေရာတစ်နေရာလွတ်နေတယ်လွတ်နေတဲ့နေရာကို0ထည့်ပေးမယ်ဆိုတော့36490 point ထည့်ခြင်းနဲ့ဆိုလို့ရှိရင်ဒါပေါ့နော်သူရဲ့0ကတော့တန်ဖိုးမရှိဘူးဒါဆိုရင်နောက်တစ်ခု0က1 2 3 4 5 0 5လုံးရှိတယ်ဒီမှာကျတော့5လုံးရှိရဆိုရှိဒီကျတော့နောက်ကို9နေရာဆုပ်ပေးမယ်1 2 3 4 5ဆိုတနေရာမှာဖြစ်သွားမှာလဲလို့သွားမှာအဲ့ဒီနေရာလေးမှာ0ထည့်ပေးမယ်ဆိုတော့36490ခုနလိုမျိုး teacher တို့ကဒီ0ကကျတော့တန်ဖိုးမရှိဘူးเนาะဒီထိရေးလို့ရှိရင်ရပြီเนาะအားလုံးအဆင်ပြေကြပါစေ